င်္ဂလာပါရှင်။နူးညံ့ပြတ်တာမေတ္တာထအစီအစဉ်လေးမှနှုတ်ခွန်းဆက်သားလိုက်ပါရယ်။ဒီအစီအစဉ်လေးကိုဆရာမလှိုင်းမှတင်ဆက်ပေးထားတာဖြစ်ပါရယ်။မင်္ဂလာပါ။ကျမတို့ရဲ့ပတ်ဝန်းကျင်မိသားစုတွေမှာကလေးတွေကဘာမှမတိတတ်သေးဘူး။နမ်လေတတ်တဲ့အရွယ်ဆိုပြီးအလေးမထားလူရမသွေးမလေးစားကြတာတွေကိုတွေ့နေရဆဲဖြစ်ပါရယ်။နေတူကသွာလာလှူရှာနေထိုင်ရင်မိသားစုရဲ့စာဝတ်နေရေးတွေအလုပ်ရရှိရေးစတဲ့အရေးကြီးတဲ့နေရာတွေမှာပဲကျမတို့အချိန်ပြည့်တတ်ကြပြီးတော့ကြိုးစားလှုပ်ဆောင်နေကြပါတယ်။ကလေးတွေနဲ့ပတ်သက်တဲ့ကိစ္စမျိုးကလေးတွေရဲ့ပြောတဲ့စကားတွေသူတို့ရဲ့စိတ်ခံစားချက်တွေကတိတ်ရင်မကြည့်ပါဘူး။ကလေးတွေပဲရပါတယ်ဆိုပြီးတော့လက်တွေရှုတတ်ကြပါတယ်။တစ်ခါတစ်ခါဘာရမှမဟုတ်ဘူးကလေးတွေကိုစားလိုက်နောက်လိုက်ငူအောင်လုပ်ပြီးတော့အဲ့ဓာတွေကိုရည်စရာအဖြစ်သဘောထားတာတွေကိုလည်းတွေ့ရလို့စိတ်မကောင်းဖြစ်ရပါတယ်ဒီအပြုတ်မှုတွေကိုတတိထားဖို့မလုပ်ပြီးဖို့စင်ချင်ဖို့အနေငယ်ဝေမျှလိုက်ရပါတယ်တမာကျန်းစာထဲမှာတင်တို့ဒီဤသူငယ်တစုံတယောက်ကိုမထင်မြဲမမပြုတ်မြင့်အကြောင်းတတိရှိကြလို့ဆိုပြီးတော့သခင်ယေရှုကိုယ်တိုင်မိန့်တော်မူခဲ့ပါတယ်ဆိုလိုတဲ့အတိတ်ပဲကတော့ကလေးတဦးတယောက်ကိုမြကျမတို့ကမထင်မဲ့မြင်မလေးမစားမလုပ်ဖို့တတိထားဖို့အတွက်သူတင်ထားတာတွေ့ရပါတယ်ဒီကလေးကျမတို့ရဲ့ပတ်ဝန်းကျင်မှာရောမိသားစုတွေထဲမှာရောလူချင်းမိဘတွေဟာကလေးတွေကိုအလုံးပဲတတိထားပြီးတော့ပြုစုစောင့်ရှောက်ရမှာဖြစ်ပါတယ်အလေးထားရမှာဖြစ်ပါတယ်ဒီကနေ့ကျမတို့ဝန်းကျင်မှာဘာတွေတွေ့ရလဲဆိုလို့ရှိရင်ကလေးတွေကိုအလုတ်ခိုင်းစားတယ်ပေါ့နော်မတရားကောင်းပုံဖြတ်တယ်။နည်းနည်းကြည်လာတဲ့အရွယ်လေးတွေစမ်းမတင်တဲ့ကလေးတွေ။နောက်တစ်ခါကလေးတွေကိုရောင်းစားတာတွေတွေ့ရပါတယ်။ပြီးတော့အချို့မိဘတွေကဒီလက်သားရှိတဲ့ကလေးအရွယ်ငယ်လေးတွေသူတို့တွေဟာနေမကောင်းဘူးဆိုနေပူကြီးထဲမှာမိုးရွာကြီးထဲမှာသူတို့တွေပြားပြီးတော့တောင်းဆန်းနေကြတာလည်းတွေ့ရပါတယ်။ပြီးတော့ကလေးတွေကိုဖမ်းပြီးတော့သူတို့ရဲ့ကိုအင်ကာနကလီစားတွေကိုရောက်စားတယ်ဆိုတဲ့တည်င်းကြောင်းရာတွေလည်းတွေ့ရတယ်ဘာလို့လဲဆိုရင်ကလေးတွေကပျောက်ပျောက်သွားတာတွေ့ရပါတယ်နောက်တစ်ခုကဒီကလေးတွေအရွယ်ရောက်လာတဲ့ဥမာဆက်ကျော်တဲ့အရွယ်လေးတွေ15-16နှစ်တချို့ကလည်းအလုပ်မရှိတဲ့အခါမှာသူတို့ကိုလိန်ကျွန်းအဖြစ်နဲ့ရောင်းစားကြတာတို့ဒီတစားအလုပ်လုပ်ခိုင်းတာတို့အဲ့ဒီသူတို့တွေကလည်းပတ်စံလူတဲ့အရွယ်ပတ်စံတွေများများပေးပြီးတော့လင်းလေလဲစားပြီးတော့ပေါ်သွားကြတယ်။ငွေရေးဆေးဝါးတွေကိုသူတို့တုံးဆွဲခိုင်းတယ်။ဒီလိုမျိုးနဲ့ကလေးတွေဘဝဟာပျက်စီးခဲ့ရတာကိုကျမတို့ကြားရတွေ့ရမြင်ရတာစိတ်မကောင်းစရာဖြစ်ပါတယ်။ဒါတွေဟာလည်းကလေးတွေကိုလုံးဝမထီလေးစားလုပ်တဲ့အရန်ပဲကြီးလေးတဲ့အဖြစ်ဖြစ်ပါတယ်။ရက်စက်တဲ့လူလူချင်းမစားနာတဲ့အရာတွေဖြစ်ပါတယ်။ဓမ္မကျမ်းစာထဲမှာတော့ကဘာဥခိတုံးကဒီယောသတ်တို့ညီအကိုတွေရှိပါတယ်။အဲယောသတ်ကိုသူတို့ကအရန်ပဲဘုံကြတယ်သူရဲ့အကူတွေကမနာလို့ကြဘူးဒါကြောင့်သူတို့တွေကသူတို့ကတိုင်းပြည်ကိုရောက်စားလိုက်ကြတယ်ဆိုတော့ဒါလည်းရောက်စားချင်းခံရတဲ့အထက်မှာဖြစ်ရတခုဖြစ်တယ်ဒီနေ့ဒီလူမျိုးကလေးတွေကိုရောက်စားတာတို့ဒါတွေဟာလည်းလူကုန်ကုမှုဒုစရိုက်အမှုတခုပဲဖြစ်ပါတယ်နောက်တစ်ခုကတချို့လူကြီးတွေကကလေးဆိုတာကသူတို့စားဖို့အိပ်ဖို့ကစားဖို့ပဲတည်တယ်အဲ့ဒါတွေကိုသူတို့အတွက်လုပ်ပေးရပြီးစာတင်စရာရှင်းတင်ပေးမယ်ဆိုပြီးတော့သူတို့ကိုအရေးစိုက်စရာမလိုဘူးဆိုတဲ့အတွေးတွေရှိပါတယ်အဲ့ဒါနဲ့ကလေးတွေကလည်းဒီအရာတွေထဲမှာပဲနေပြီးတော့ပြောမရဆိုမရကြက်ကန်ကန်ကလေးတွေဖြစ်လာတယ်မိဘတွေကလည်းသူတို့ကိုကြွေမွေးတာပဲဝတ်တရားကြည့်ပြီးဆိုပြီးတော့ထင်တတ်ကြပါတယ်ဒါကြောင့်ကျွန်တော်တို့လူချင်းမိဘတွေတတိထားရမယ့်အရာမမေ့တဲ့အရာကတော့သူတို့တွေဟာလေလူတွေကလူသားတူဦးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ငယ်ရွယ်တဲ့အရွယ်ဖြစ်ပေမဲ့လေလူသားတူဦးလို့ဆက်ဆံကြရပါမယ်။သူတို့တွေငယ်ရွယ်တဲ့အချိန်မှာကျွန်တော်တို့ချင်းချောက်တာတို့သူတို့ကိုလိန်လဲလှဲစားတာတို့သူတို့ကိုအတင်းအာဓမခိုင်းစားတာတို့အဲ့ဒါတွေကလုံးဝမလုပ်တဲ့အရာဖြစ်ပါတယ်။ခလေးဆိုပေမဲ့လေသူတို့မှလည်းစိတ်ခံစားချက်ရည်တတ်တဲ့ငိုတတ်တဲ့လူရဲ့သဘောတဘာဝနဲ့သိရှိနေကြတာဖြစ်ပါတယ်။တင်ပေအယုတ်တယုတ်မဟုတ်တဲ့အတွက်ကြောင့်ကျမတို့မထီလေးစား
အမျိုးမျိုးလုပ်ချင်သူတွေလုပ်ဖို့မဟုတ်ဘူးဆိုတာကိုအလွန်ပဲတတိထားရမှာဖြစ်ပါတယ်။ပြီးတော့ကလေးတွေကိုချိန်ချောက်တာတို့သူတို့အရင်ကြောက်တတ်တဲ့အရွယ်ဖြစ်တဲ့အခါမှာသူတို့ကြောက်တတ်တဲ့အရာတွေနဲ့ချောက်တာတို့ကျမတို့မလုပ်သင့်ပါဘူး။ကျမရဲ့အိမ်ဘေးနားမှာနှစ်နှစ်အရွယ်ရှိတဲ့ကလေးလေးတယောက်ဟာအများတန်းသူအပြင်ထွက်ထွက်ပြီးတော့သူရှောက်ရှောက်သွားတယ်။အဲ့မှာသူ့ဖွားတဲ့သူ့ကိုအရင်ပဲပြောရခက်တယ်။ဖန်တစီဆိုရင်လည်းမစီဘူး။အဲ့ခါမှာတနေ့တည်းအဲ့ကလေးအပြင်ထွက်သွားပြီးတော့ဟိုးအဝေးသွားတဲ့ခါသူ့အဖွားကအနောက်ကနေလိုက်တယ်။အဲ့မိခါနေမှာသူလှမ်းဩပြောတယ်။အမေအဲ့လိုသွားနေနော်။အဲ့အရှိမာနော်အမတရေကြီးရှိတယ်အဲ့အရှိမာနော်မင်းကိုရဲသားကြီးကဖမ်းသွားလိမ့်မယ်ဆိုပြီးတော့အဲ့လိုချင်းချောက်တယ်ပါခလေးကလည်းလမ်းပြီးတဲ့အခါမှာဆက်မသွားတော့ဘူးဆိုလိုတဲ့အတိတ်ပဲကသူတို့တွေကိုကျွန်တော်ကသူတို့ဆက်မသွားအောင်သူတို့ဆက်မလုပ်အောင်ဖြောင်းလှမ်းလိုက်တာတွေဖြစ်ပါတယ်ဒါတွေလည်းကျွန်တော်မလုပ်သင်ပါဘူးဘာဖြစ်လဲလို့ဆိုရင်ခလေးတွေကသူတို့ကြောက်တတ်တဲ့တွင်မှာကျွန်တော်သူတို့တတိရှိအောင်ကျော်ရံမမျိုးပြရမယ်ဖြစ်ပါတယ်သူတို့တွေခဏခဏချောက်လှန့်ပြီးတော့ကြီးပြင်းလာရတဲ့အခါမှာနောက်ဆိုသူတို့ဟိုသူတို့ယုံကြည်မှုအားနေတာတွေနောက်ဘယ်အရာမဆိုသူတို့ကိုသူတို့ဆင်ဆင်ချင်းချင်းရင်သူတို့မလုတ်တက်ပဲနဲ့ကြောက်ရွံ့တဲ့စိတ်တွေနဲ့ကြီးပြင်းလာတဲ့အခါမှာပြဿနာတွေကိုသူတို့ဖြေရှင်းတတ်မှာမဟုတ်တော့ပါဘူးဒါကြောင့်လူချင်းမိဘတွေဟာကလေးတွေကိုချောက်လှန့်တာတို့ကလေးတွေကိုချင်းချောက်တာတို့ကျမတို့မလုတ်မိဖို့တတိထားရမှာဖြစ်ပါတယ်နောက်တစ်ချက်ကတော့မိဘတွေဟာသားသမီးတွေကိုအရန်တော်စီချင်တဲ့အခါမှာငငယ်လေးတဲကနေပြီးတော့မူကျတက်တက်ရွယ်ကနေဟာစာရေးတတ်ပါတာထူးချွန်တဲ့သူဖြစ်အောင်ကျောင်းအကောင့်တွေမှာထားတယ်အာစာအာရီကိုတစ်ချိန်လုံးချက်ခိုင်းတယ်ကျောင်းစာကနေလွဲပြီးတော့တခြားစာတွေကိုပင်ပတ်ဘုဒ္ဓတစာတွေကိုဟိုဖတ်ခိုင်းတာတို့လေ့လာခင်တာတို့မရှိတော့ဘူးသူတို့အနေနဲ့ဒီအတန်းကိုပထမအနေနဲ့အောင်ရမယ်သစာတော်ရမယ်အင်ဂျင်နီယာဖြစ်ရမယ်ဆရာဝန်ဖြစ်ရမယ်ဆိုတော့သူတို့လိုချင်တဲ့ပုံစံတွေကိုအတင်းပြုလုပ်တာဟာလေကလေးတွေအနေနဲ့ပေါ့နော်မမျက်တဘူးပေါ့နော်ကလေးတွေရဲ့ဝါသနာကပါလေကလေးတွေကဘာကိုစိတ်ဝင်စားလဲသူ့ရဲ့အတွေ့အကြုံသူ့ရဲ့စွမ်းရည်လေးကဘာတွေရှိလဲဆိုတော့အမေဖြစ်တဲ့သူတွေမိဘဖြစ်တဲ့သူတွေကလေ့လာရင်းနဲ့သိနိုင်ပါတယ်သူတို့ရဲ့နေထိုင်ပြုမှုမှုအကျင့်စာရိတ်တက်လေးတွေဟာကောင်းတဲ့အရာလားမကောင်းတဲ့အရာလားဆိုတာကိုလေမိဘတွေကပိုင်းခြားတတ်ပြီးသားသမီးတွေကိုသိအောင်နားလည်အောင်ပြောပြတတ်ဖို့လိုပါတယ်ခုခေတ်ကလေးတွေကိုဘာရည်မှန်းချက်ရှိလဲလို့မေးလို့ရှိရင်သူတို့တွေကတိကျမဖြေတတ်ကြပါဘူးတချို့ဆိုဘာလို့လို့ဘာကံရမှမသိရည်မှန်းချက်မရှိတိကျတဲ့အဖြစ်မရှိတာတွေ့ရပါတယ်သူတို့ရဲ့အနာဂတ်တွေဟာမရေရာမတိချလမ်းပြောင်းနေကြတာလည်းရှိတဲ့အတွက်ကြောင့်သူတို့ရဲ့အနာဂတ်အတွက်ရင်းလေးစရာကောင်းလာပါတယ်။ဒါကြောင့်မိဘလူကြီးတွေဟာသူတို့တွေနဲ့စကားပြောဆိုတာတွေဆွေးနွေးပြီးတော့လမ်းညွန်ပြဖို့လိုအပ်တယ်လို့သူတို့တွေရဲ့ရင်ထဲကခံစားနေရတာတွေသူတို့ဘာမျှော်လင့်ချက်ရှိလဲဘာယူရချက်ထားလဲဆိုတဲ့အကြောင်းတွေကိုလည်းပြောပြပေးဖို့နားထောင်ပေးဖို့ဒလေးတစားလေးနဲ့အချိန်ပေးဖို့လိုအပ်ပါတယ်။ဒါမှမဟုတ်မိဘတွေကငါတို့မှာအချိန်မရှိဘူးအလုံများတယ်ဒါတွေကမင်းတို့ပြောတဲ့အရာဟာမဖြစ်နိုင်ဘူးသိရင်မပါပါဘူးဆက်သဖြင့်လင်းလူရှိသူတို့ပြောလိုက်မယ်ဆိုလို့ရှိရင်သားသမီးတွေဟာလည်းကြာလာတဲ့အခါမှာစိတ်ချချလာတယ်မချိမနှက်တွေဖြစ်လာပြီးတော့အရွယ်တိုက်တယ်ချစ်ကန်ကန်ရိုင်းစဲတဲ့အပြုမူတွေနဲ့သူတို့တွေတငယ်ချင်းအပေါင်းအသင်းတွေရဲ့ပြောဆိုခြင်းမှာပဲသူတို့နေထိုင်သွားလာကြတဲ့အခါမှာသူတို့အတွေ့တကယ်ပဲအဆိုးကျိုးတွေပဲဖြစ်စေပါတယ်။ဒါကြောင့်ဒီနေ့ကျမတို့လူကြီးတွေဟာသူတို့တွေကိုစိတ်ရှည်တည်ခံပြီးတော့မေတ္တာထားပြီးတော့အကောင်းဆုံးဆက်ဆံပြောဆိုဖို့လိုအပ်ပါတယ်။အစ်စ်ကတော့သူတို့ကိုလေးလေးစားစားနဲ့ဂရုစိုက်တဲ့အကြောင်းလေးတွေသူတို့ခံစားရတာတွေကိုမျှဝေခံစားပြည်တယ်။သူတို့တွေ့ကြုံရတဲ့အရာတွေသူတို့ကိုယ့်ကိုပြောပြတဲ့ဖွင့်ပြတဲ့အရာမှာကျမတို့ဟာလူတစ်စိုက်တလေးတစ်စားနဲ့ကောင်းဆုံးသူတို့ကိုလမ်းညွှန်ပေးနိုင်မယ်ဆိုရင်တော့ဒီကလေးတွေရဲ့အနာဂတ်ဟာကောင်းမွန်လာနိုင်မှာဖြစ်ပါတယ်။ဒါကြောင့်နောက်ဆုံးအနေနဲ့စိတ်တော်ညီကမနွားပေါင်းလို့ကလေးတွေကငယ်သေးတဲ့အရွယ်ဆိုပြီးတော့ကျမတို့မထီလေးစားလုပ်တာတွေမလေးမခန့်သူတို့ကိုနောက်ပြောင်တာတွေဒ
ဒါလေးတွေကိုမလုံမီဖို့တတိထားဖို့ဖြစ်ပါတယ်။ကလေးတွေဟာလည်းလူသားတဲကလူတူဦးမို့သူတို့ရတဲ့ညထိုက်တဲ့အခွင့်အရေးတွေကလေးတယောက်ကိုကျမတို့ဟာတန်ဖိုးထားပြီးတော့လေးလေးဆဆနဲ့ဆက်ဆံကြပါစို့လို့နည်းငယ်ဝေမျှလိုက်ရပါတယ်။ကျန်နေရသူရောက်စီတန်းကိုရရှိကောင်းချီးပေးပါစေ။ဘာကြီးပေါ်မှာနိုင်ငံတကာရင်သွေးလေးတွေအများပြားဟာကန်ဆုံးနေရရှာရည်လေးစာလောင်ရေးနာချင်နေဟိုးတဘာဝကြီးမဟုတ်နိုင်မဖြစ်နိုင်ဘသူကြောင့်များလေရင်သွေးငယ်များwhen i see wa to be bo tight to no so ta le da won pye tu dwe ha bo sa jin le ne ne le ro ye si wain da ko chwe ga bi don't you take a bar don't you take လေးတွေလူကြီးဖြစ်ကြပြစ်ဆုံးမကြုံစေပွဲတို့ချစ်တဲ့ကမာတို့ချစ်တဲ့ကလေးတို့အားလုံးတွေ့လမ်းမှာယူလိုက်မယ်အနာဂတ်လေးရဲ့တွေ့ちょっとでかばちょっとでかれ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 
ဝါရဖောက်မှာထုတ်ဝေသောခွန်အားပေးဆောင်ငယ်လေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မှာယူလိုပါက39965298133တို့ဆက်သွယ်မှာယူနိုင်ပါတယ်။ရောက်စီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။